သာသနာတော်နှစ်2553ခုနှစ်ကောဇာတက္ကရာ1382ခုနှစ်ပြတုလာဆန်းသွားရဲ့ရန်ကုန်တိုင်းတန်လျင်မြို့ဓမ္မဝိဇ္ဇာလယသုဘောဓရုံကျောင်းတိုက်အတွင်းဝယ်တိထားကိုကွယ်အပ်သောဗုဒ္ဓရုပ်ပွားစင်တုပလင်ရှင်ဆက်ချခြင်းယနေ့ကျဘုရားကျောင်းဆောင်ရှင်ဆက်ချခြင်းပလင်စပွဲကြောက်ပြာစသည်ရှင်ဆက်ချခြင်းအလှူတော်မင်္ဂလာနှင့်ဆက်လျင်း၍ရှင်ကျင်ပပြုလုပ်အပ်သည့်အလှူတော်ရှင်ဆက်ချမင်္ဂလာအခမ်းအနားဝယ်ဟောကြားအပ်သောမင်္ဂလာတုတ်အနှစ်ချုပ်တရားဒေသနာတော်ငယ်စဉ်တောင်ကြီးကလေးဘဝကစပြီးဘုရားဘာသာဝင်သူတော်ရှင်တွေဟာမင်္ဂလာတုတ်ကစရပြီးတော့ကြက်မှတ်ကြတယ်ဘုန်းကြီးတို့တွေလည်းဘုန်းကြီးကျောင်းရောက်တဲ့အချိန်ကနေစပြီးတော့ဇယမင်္ဂလာဆိုတာကစပြီးတော့မင်္ဂလာတုတ်ကိုကြက်မှတ်ခဲ့ကြတယ်သို့သော်ဒီမင်္ဂလာတုတ်ဟာစာပေအရလေးလာထားကြတော့လဲမိမိတို့ရဲ့လက်တွေ့ဘဝနဲ့အလန်းကွာနေတယ်လို့ဖြစ်တယ်ဒါကြောင့်မို့ဒီကနေ့မိမိတို့လက်တွေ့ဘဝမှာမင်္ဂလာတုတ်အတိုင်းမြည်သောမြေပုံကျင့်ကြံနေထိုင်ကြမယ်ဆိုတာကိုမင်္ဂလာတုတ်အနှစ်ချုပ်မှာလွယ်ကူရှင်းလင်းစွာအားလုံးနဲ့လက်တွေ့အသုံးချနိုင်အောင်ဆိုလိုတာကမင်္ဂလာလမ်းမပေါ်ပါမင်္ဂလာရှိသောလမ်းမပေါ်မှာလူတိုင်းလျှောက်လှမ်းနိုင်အောင်ဘယ်လိုကြိုးစားရမလဲဆိုတာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့မင်္ဂလာတုတ်ကိုလက်တွေ့ဘဝနဲ့ဆက်ဟပ်ပြီးတော့ဟောကြားရနာကြားရမှာဖြစ်ပါတယ်။ဒါကြောင့်မဟောခင်မနာခင်ဘုရားမြတ်စွာရဲ့မဟာကရုဏာဂုဏ်ကိုအာရုံပြုကာတိကျုဖွဲ့စွာသောဘုဏ္ဏနာပနာမအာတိတဂါထာကိုရှေးဥစွာရွတ်ဆိုပူဇော်ခြင်းဖြင့်ဘုရားကိုအာရုံပြုကြရအောင်ရှောကပကောတိဟိပိအပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယအများစွာတတဝါဤချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာချင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအပေမိယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတကရာနိဥ္စာတဲ့ချင်လဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ကြီးကြီးဟုကျက်သီထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြည့်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပမန်းခြင်းတို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတတတဝါများယင်ဝေသားကဲ့သို့တနာချေခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလွန်လာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုသိပြောင်းပြောင်းမံကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသာဓုသာဓုသာဓုမင်္ဂလာတုတ်အနှစ်ချုပ်မင်္ဂလာရှိသောလမ်းပေါ်မှာရှောက်လမ်းပါဘုန်းကြီးတို့တွေကုသကံရဲ့အကျိုးပေးထောက်ပံ့မှုကြောင့်လူပွားကိုရရှိလာကြပြီ
ယသဗျာကလူဘဝရရှိလာလို့ရှင်နံပါတ်1အရေးအကြုံကဘာလဲဆိုတာကိုမင်္ဂလာတော့မှာအစဉ်တိုင်းဟောတော့တာတစ်ခုနဲ့တစ်ခုဆက်ဆက်ယူလို့ရပါတယ်လူဘဝရောက်လာတဲ့အခါမှာအရေးအကြုံကတော့လူဆိုတာဘဝခရီးလျှောက်လာတဲ့အခါမှာတယောက်တည်းလျှောက်တာမဟုတ်ဘူးလူဘဝရောက်လာကြတဲ့မိသားစုဆိုတဲ့အတိုင်းဝိုင်းနဲ့ရောက်လာတာဖြစ်တယ်ပေါ့မိသားစုအတိုင်းဝိုင်းဆိုတာဟာလူတွေရဲ့ society မှာအသေးဆုံးပေါ့ family society အသေးဆုံးအတိုင်းဝိုင်းလေးတစ်ခုဒါကြောင့်မို့လို့လူဟာအပေါင်းအသင်းနဲ့နေတတ်တဲ့တတ္တဝါလို့တချို့ကဆိုကြတယ်လူတွေမကပါဘူးတခြားတတ္တဝါတွေဟာလည်းပဲအလုံးဟာအပေါင်းအသင်းနဲ့နေကြတာကြီးပါပဲအဲ့တော့လူရဲ့ထူးခြားမှုကဘာလို့ဆိုရင်လူဘဝရောက်လာပြီဆိုရင်လူမှာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ဘုရားမြတ်စွာကအရေးကြီးဆုံးလူဘဝမှာဘာစပြီးအရေးကြီးတာတော့လို့ဆိုအပေါင်းအသင်းကစပြီးတော့အရေးကြီးတယ်တာဟုတ်ပြောအပေါင်းအသင်းဆိုတဲ့နေရာမှာတဘာဝပေးလိုက်လို့ပေါင်းသင်းနေရတဲ့အပေါင်းအသင်းကတစ်မျိုးပေါ့ကိုယ်ကိုယ်တိုင်ရွေးချယ်ပြီးတော့ပေါင်းသင်းတာတစ်မျိုးရှိတယ်ပေါ့တချို့ကြတော့တဘာဝကိုကပေးလိုက်သည့်အပေါင်းအသင်းအတိုင်းဝိုင်းကြားထဲမှာရောက်သွားတယ်ဆိုပါစို့အယူဝါဒမတူကွဲပြားတဲ့အုပ်စုတစ်ခုထဲမှာရောက်သွားပြီဆိုလို့ရှိရင်ထိုအယူဝါဒရှိတဲ့အတိုင်းဝိုင်းတွေရဲ့အတိုင်းယုံကြည်ချက်အတိုင်းဘဝခရီးမှာရှောက်နေကြရတဲ့လူတွေဟာဒီကနေ့ခေတ်ကဘာမှာရှိကြတဲ့လူတွေကိုကြည့်ပေါ့လူမျိုးအသီးသီးမှာအယူအဆအမျိုးမျိုးအပေါင်းအသင်းဆက်ဆံမှုတွေအမျိုးမျိုးတဲ့ကြားထဲမှာလူသွားဖြစ်လို့ရှိရင်ဆိုင်ရာဆိုင်ရာအတိုင်းဝိုင်းထဲမှာရောက်သွားတဲ့အတွက်ကြောင့်လူဟာအတွေ့အခေါ်တွေအမျိုးမျိုးပုံစံအမျိုးမျိုးနဲ့ကိုယ့်ရဲ့လုံဆောင်ချက်တွေကြောင့်မို့လို့ကောင်းကျိုးချမ်းသာတွေရကြတာရှိသလိုမကောင်းတဲ့အကျိုးတွေကိုခံစားကြရတာလည်းရှိတယ်ပေါ့ဘဝခရီးမှာဘုန်းကြီးတို့သီရိလင်္ကာမှာနေတော့ကတိဟိုနိုင်ငံဆိုတာဒီကလေးမှာတော့ဒူးရီတန်းထက်ဆက်ကန်းရှိတယ်ပေါ့ဘုရားဘာသာနိုင်ငံလေးတစ်ခုပဲအဲ့ဒီဘုရားဘာသာနိုင်ငံလေးမှာလူမျိုး၄မျိုးခွဲခြားပြီးတော့တတ်မှတ်ထားတယ်အများဆုံးလူမျိုးကတော့ဆင်ဟာလီလူမျိုးလို့ခေါ်တယ်ဆင်ဟာလီလူမျိုးကိုဗမာတွေကတော့တိဟိုလူမျိုးလို့ခေါ်တာပေါ့အတန်တွယ်လေးပဲကွာဆင်ဟာလီလူမျိုးရှိတယ်မုစလင်ရှိတယ်ဘာကားဆိုတာရှိတယ်နော်မုစလင်ရယ်ဆင်ဟာလီရယ်ဘာကားရယ်တမီရယ်တို့လူမျိုးလေးမျိုးရှိတယ် official အနေနဲ့အတိအမှတ်ပြုထားတာ၄မျိုးရှိတယ်အဲ့ဒီထဲမှာဒီစရင်ထဲမှာမဝင်တဲ့လူမျိုးတစ်မျိုးရှိသေးတယ်အဲ့ဒါကဘာလို့ဆိုရင်ဝဲဒလို့ခေါ်တဲ့ aboriginal ကျွန်းနေလူမူလကျွန်းနေလူရိုင်းနေအဲ့လိုလူမျိုးလည်းရှိသေးတယ်သူကလူကြီးအမတန်နဲတယ်တောတွေတောင်တွေထဲမှာပဲနေတယ်အခုမဟုတ်ဘူးတောထဲမှာပဲဒီငယ်စဉ်တောင်ကြီးကလေးဘဝကလေးကဘာတင်တော့ဆိုရင်ညပစ်ထားတင်တယ်လှန်ထိုးတာတင်တယ်အကောင်းကောင်းလေးဖမ်းပြီးတော့တပ်ဖြတ်နီးတွေတင်တယ်ဒါပဲရှိတယ်သူတို့မှာနော်ဆိုပါစို့လူဘဝရောက်လာပြီဆိုလို့ရှိရင်လူဟာမွေးလာကလေးက society တခုမှမွေးလာတဲ့အတွက်ကြောင့်အဲ့ဒီ society တခုကမကောင်းဘူးဆိုလို့ရှိရင်တပွားလုံးကောင်းနိုင်စရာအကြောင်းမရှိတော့ဘူးလေခဏလို့ဆိုပါစို့ဝဲဒဆိုတဲ့လူမျိုးတွေမှသွားပြီးတော့ဖြစ်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့တွေဟာတသက်လုံးတောထဲမှာနေပြီးတော့တတ္တဝါတွေအသက်တက်ဖြတ်ပြီးတော့စားတော့လို့မိမိဘဝကိုရည်တည်အောင်ကြိုးစားပြီးနောက်ဆုံးဟာဘဝတစ်ခုဆုံးသွားကြမှာပဲအဲ့တော့ဒါကဘဝကကံကြမ္မာကပေးလိုက်တဲ့အတိုင်းဝိုင်းတစ်ခုပေါ့ကံကြမ္မာကပေးတာမဟုတ်ဘဲနဲ့တခါတရံကျတော့ဒီမိမိအတိုင်းဝိုင်းထဲကနေပြီးမိမိရွေးချယ်ပေါင်းသင်းတဲ့ပေါင်းသင်းဆက်ဆံတဲ့ပုဂ္ဂိုလ်တွေရဲ့ဟိုအကျင့်စာရိတ္တမကောင်းမှုကြောင့်မကောင်းတဲ့လူနဲ့ပေါင်းမိသည့်အတွက်ကြောင့်ဒုက္ခရောက်ကြတဲ့ပုဂ္ဂိုလ်တွေလည်းပဲဒီကနေ့ခေတ်နေရာတိုင်းမှာရှိတာပဲပေါ့နော်အဲ့တော့မြတ်စွာဘုရားကဒါကြောင့်မလို့မင်္ဂလာတော့မှာအသေးဝနာစဘာလနာပဏိတနိစသေဝနာလူလောကရောက်လာပြီဆိုလို့ရှိရင်ပေါင်းသင်းရေးဟာအမတန်မှအရေးကြီးတယ်အတိုင်းဝိုင်းဟာအမတန်မှအရေးကြီးတယ်လို့ဆိုလို့
အဲ့တော့ကံကပေးလိုက်တဲ့အတိုင်းဝိုင်းတွေကယုံထက်ဖို့ဆိုတာတော့အမှန်တမ်းမှခဲပါတယ်။တာမန်စိတ်နေစိတ်ထားနဲ့တာမန်အသိဉာဏ်မျိုးနဲ့ယုံထက်နိုင်မှုတော့မရှိဘူးပေါ့။တော်တော်ခဲပါတယ်။အဲ့ဒါကြောင့်မို့လို့ဝိရေကကောင်းတဲ့အပေါင်းအသင်းတွေရောက်ဖို့ဟာဘုန်းကြီးတို့တွေဟာဆူတောင်းရမှာပဲနော်။စိတ်နေစိတ်ထားနဲ့ဥတည်ချက်ထားကြရမှာပဲ။အေးလက်ရှိဘုရားရောက်လာတဲ့အခါကျတော့လေပေါင်းတဲ့ဆက်ဆံတာဟာလူ့ဘဝမှာသိအရေးကြီးတယ်တဲ့အရေးကြီးဆုံးကဘာလလို့ဆိုတဲ့အသိဉာဏ်ကင်းမဲ့တဲ့ပုံစံတွေနဲ့မပေါင်းသင်းမိဖို့အတူမနေမိဖို့မဆက်ဆံမိဖို့ပဏိတလို့ဆိုတဲ့အသိဉာဏ်ရှိတဲ့ပုံစံတွေနဲ့ဆက်ဆံမှုအဲ့ဒါလို့ဆက်ဆံမှုကိုအကြောင်းပြုပြီးတော့ဘာလနဲ့ဆက်ဆံမိတဲ့ပုံစံတွေဟာဒီဘဝခရီးမှာလည်းပဲဒုက္ခအမျိုးစုံကြုံတွေ့ကြရတယ်ပညာရှိသူတော်ကောင်းနေနဲ့ဆက်ဆံမိရတဲ့ပုံကိုကြတော့ဘဝမှာလည်းအေးချမ်းတယ်။နောက်ဘဝမှာလည်းပဲချမ်းသာဒုက္ခရရတယ်ဆိုတဲ့အကျိုးတွေဟာအမတန်မှထင်ရှားတယ်။ဒါဖြင့်ဘာလပဏိတလို့ဆိုတာဘလို့ပုဂ္ဂိုလ်မျိုးတွေကိုခေါ်တာတော့ဆိုတော့မြတ်စွာဘုရားကဒါရွေးချယ်ဖို့ရာအတွက်ပေးတာပါ။ရွေးချယ်ဖို့ရာကြတော့မကောင်းတာတွေးမကောင်းတာပြောမကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကိုဘာလလို့သတ်မှတ်တယ်။ကောင်းတာတွေးကောင်းတာပြောကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကိုပဏိတလို့သတ်မှတ်တယ်ပေါ့အဲ့တော့ကောင်းမကောင်းဆိုတာကြတော့ဘာနဲ့ဆုံးဖြတ်သလဲကိုကြိုက်ရင်ကောင်းတဲ့အကောင်းဟာအကောင်းလားလဲဆိုတော့အဲ့လိုမဟုတ်ကိုကြိုက်တာမကြိုက်တာနဲ့မဆုံးဖြတ်ရဘူးအဲ့တော့ကောင်းတဲ့အတွေးဆိုတာတစ်ဖက်သားကိုအပြစ်မဖြစ်တဲ့အတွေးမျိုးတစ်ဖက်သားကိုညှဉ်းပန်းနှိပ်စက်လိုတဲ့အတွေးမျိုးကိုယ့်ကိုထိခိုက်နစ်နာစေလိုတဲ့အတွေးမျိုးလောကကြီးကိုအကျိုးမပြုတဲ့အတွေးမျိုးလောကကြီးကိုပျက်စီးစေတဲ့အတွေးမျိုးအပြောမျိုးအလောက်ကံမျိုးတွေဟာမကောင်းဘူးလို့သတ်မှတ်ရမယ်။အများအတွက်အကျိုးဖြစ်တဲ့အတွေ့အများအတွက်အကျိုးဖြစ်တဲ့အပြောအများအတွက်အကျိုးဖြစ်မဲ့အလုပ်ဒါတွေကကောင်းတယ်လို့သတ်မှတ်ရမယ်။အဲဒါလို့လူလောကရောက်လာပြီဆိုလို့ရှိရင်နံပါတ်1ဘုန်းကြီးတို့ဟာရွေးချယ်လို့ရတဲ့ဘဝမှာပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးတော့ရွေးချယ်ဖို့လိုအပ်တယ်လို့ရသော်ဗျာပထမဆုံးမင်္ဂလာခရီးကိုစတင်လျှောက်လှမ်းဖို့ရာအတွက်ဒါကိုဥစွာဟောတာเนาะအဲ့တော့အပေါင်းအသင်းဆက်ဆံမှုကရေးကြည့်တယ်ကဲပေါင်းအသင်းဆက်ဆံပြီးတဲ့အခါမှာလူတွေရဲ့ society တွေနေတဲ့အခါမှာဘာလုပ်ဖို့လိုအပ်တယ်လဲလို့ဆိုရင်ပူဇာစပူဇနေရမှာအလေးပေးယူသိလေးစားတတ်တဲ့ပုဂ္ဂိုလ်တွေကိုယူသိလေးစားရမယ်လို့ဒီလိုဆိုလိုတယ်ပူဇော်တယ်ဆိုတဲ့စကားလုံးကပါဠိရလာတာဆိုလူတွေကနားလည်နေကြတာပန်းနဲ့ပူဇော်တာတို့ပါတို့ဒါမျိုးတွေလှူဝှို့ထုနဲ့ပူဇော်တာတို့ဒါဟုသာပူဇော်တယ်လို့နားလဲပူဇော်တယ်ဆိုတာညံ့နိုးတယ်အယူသိပေးတယ်လေးစားတယ်ဒါမျိုးတွေဟာလည်းပူဇော်တယ်လို့ပဲခေါ်တာပဲစိတ်ထဲကအလေးနဲ့ထားတယ်အဲ့ဒါလို့လောကမှာပူဇော်တတ်တဲ့ပုဂ္ဂိုလ်ကိုပူဇော်ခြင်းဖြင့်ကိုယ်မှာအသိဉာဏ်တွေတိုးပွားစေနိုင်တယ်ဒါကြောင့်မို့ကိုယ့်ရဲ့ဝတ္တရားနံပါတ်1ရွေးချယ်ရမှာကအပေါင်းအသင်းအပေါင်းအသင်းရွေးချယ်ပြီးတဲ့အခါမှာကိုယ်အတိုင်းဝိုင်းတိုင်းမှာပူဇော်တတ်တဲ့လေးစားတတ်တဲ့ပုဂ္ဂိုလ်တွေကိုလေးစားမိဖို့ဆိုတာဒါတတ္တရအနေနဲ့မြတ်စွာဘုရားကဟောတာ။ဒါဖြင့်လူလောကမှာရောက်ပြီးချီးပွားတုတ်တဲ့အောင်လုပ်ဖို့မကောင်းတဲ့ပုဂ္ဂိုလ်တွေကိုရှောင်ကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းပြီးပူဇော်တတ်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ယုံဒီလိုလုပ်တွေလုပ်ဖို့ဆိုတာဟာဘယ်နေရာလိုအပ်တယ်လဲလို့ဆိုတော့မြတ်စွာဘုရားကဒီလိုအလုပ်တွေလုပ်မိဖို့အကောင်းဆုံးရွေးချယ်တတ်ဖို့အတွက်ဘာကအရေးကြီးလာပြန်တော့ဆိုပဋိရူပဒေသဝါဒတဲ့တင့်တင့်လျောက်ပတ်တဲ့အရမှနေဖို့ဗမာစကားမှလည်းမရှိတဲ့နော်တရားမပြောင်းသကောင်းမဖြစ်ဆိုတဲ့စကားရှိတယ်။သူကအတွေ့အကြုံအမြင်ဟိုအယူဆကျင်ညာဘုဒ္ဓဆိုတာတဏှာနဲ့တဏှာမတူတတ်ဘူးပေါ့အဲ့တဏှာတဏှာပြောင်းလိုက်တဲ့အခါမှာကိုယ်မှာအတွေ့အကြုံအသိတွေရတယ်အသိဉာဏ်ဘောဓုတ္တတွေအသိရလာတယ်တစ်ခုနဲ့တစ်ခုရှင်စရာတွေရလာတဲ့အတွက်ကြောင့်ဘယ်ဟာပိုကောင်းတယ်ဘယ်ဟာကညံ့တယ်ဆိုတာကိုနှိုင်းရှင်တတ်လာတယ်ပေါ့တဏှာထဲမှာဆိုလို့ရှိရင်နှိုင်းရှင်မှုမရှိဘူးပေါ့ဒါကြောင့်မို့အကြောင်းအကျိုးအဆိုးအကောင်းကိုသိဖို့ရအတွက်ဘာလို့တော့ဆိုပဋိရူပဒေသဝါဒနေရာရွေးချယ်ပြီးတော့နေဖို့လိုအပ်တယ်နေရာရွေးချယ်ရမယ်ဆိုတာဘာအတွက်ရွေးချယ်ရတာလို့ဆိုရင်ကိုယ့်ရဲ့ရည်ရွယ်ချက်အတိုင်းပဲပညာရေးတိုးတက်ဖို့အတွက်ရွေးချယ်ပါလားစီးပွားရေးအတွက်ရွေးချယ်ပါလား
ကျမ်းမာရေးအတွက်ရွေးချယ်ပါလားဆိုင်းရဆိုင်းရသူတော်ကောင်းတရားတွေကျင့်ကြံကြိုးကုပ်အားထုတ်ပြီးတော့နိဗ္ဗာန်ချမ်းသာကိုရဖို့ရနေရအတွက်ရွေးချယ်ပါလားလို့ဆိုတာသူနေရာနဲ့သူရွေးချယ်ဖို့လိုအပ်တယ်ပေါ့ကျမ်းမာရေးအတွက်ဆိုလို့ရှိရင်ဆေးရုံတို့ဆေးကုမဲ့ဆရာတို့ဇာတိဥရုကောင်းတဲ့နေရာတို့ဒါမျိုးရွေးချယ်ပြီးတော့နေကြမှာကြီးပွားတုတ်တဲ့လူတွေပုဂ္ဂိုလ်ကျင့်ကြံရေးအတွက်ဆိုလို့ရှိရင်ဆရာကောင်းသမားကောင်းရှိတဲ့ပုဂ္ဂိုလ်နေရာဌာနတို့ကျောင်းရှိတဲ့နေရာဌာနတို့ပညာသင်လို့ရတဲ့နေရာမျိုးတို့ရွေးချယ်ပြီးတော့နေကြဒါကြောင့်မလို့အဲ့ဒီလိုရွေးချယ်ပြီးတော့နေနိုင်တဲ့ပုဂ္ဂိုလ်တွေကလောကမှာကြီးပွားတုတ်တဲ့သွားတာတွေအများကြီးပဲရှိတယ်ပေါ့မရွေးချယ်ပဲနဲ့ဒီတိုင်းပဲဟိုကြာရတိုင်းနေလိုက်တဲ့ပုဂ္ဂိုလ်တွေကကြီးပွားတုတ်တဲ့မှုအားနည်းသွားတယ်ဒါကြောင့်မို့မြတ်စွာဘုရားကနေရာဒေသကိုရွေးချယ်ရမယ်တဲ့ကိုယ်နဲ့တင့်တယ်လျှောက်ပတ်တဲ့နေရာရွေးချယ်ရမယ်အဲ့တော့ပညာရေးအတွက်ရွေးချယ်တယ်စီးပွားရေးအတွက်ရွေးချယ်တယ်ဆိုလို့ရှိရင်လည်းစီးပွားလုပ်လို့ကောင်းတဲ့နေရာမျိုးရွေးချယ်ပြီးတော့ချွေပြောင်းပြီးတော့နေထိုင်ကြရမယ်အဲသူတော်ကောင်းတရားကျင့်ကြံကြိုးကုပ်အားထုတ်ဖို့ဆိုလို့ရှိရင်တရားဓမ္မဟောပြောနိုင်တဲ့ပုဂ္ဂိုလ်တို့တရားထုတ်ခွင့်ရတဲ့နေရာမျိုးတို့တရားလိုက်စားလို့ရတဲ့နေရာမျိုးဒီလိုဟာမျိုးရွေးချယ်နေရအဲ့ဒါကိုဆွလို့တယ်မြတ်စွာဘုရားကပဋိရူပတေတံအဲ့ဒီလိုရွေးချယ်ပြီမဲ့လို့လောကမှာလူတွေဟာအရေးကြီးဆုံးတစ်ခုကဘာလို့ဆိုရင်ကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ဖို့ကဒါအမှန်တမ်းအရေးကြီးတယ်ဒီလိုရွေးချယ်ဖို့ဆိုတာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုလို့ရှိရင်လည်းအခွင့်မသာပြန်ဘူးဒါကြောင့်မို့ပုပ္ပိသကတပုံညာတာလို့မြတ်စွာဘုရားဆက်ဟောတာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်ကြတော့သူများနဲ့လည်းအသိဉာဏ်ရှိတယ်ပေါ့အရှင်ဒီကောင်းနေနဲ့လည်းကြုံရတတ်တယ်ပေါ့ဒါကြောင့်မို့လို့ပုပ္ပိသကတပုံညာတာကုသိုလ်ကောင်းမှုရှိခဲ့တဲ့ပုဂ္ဂိုလ်ဖြစ်ဖို့လေလိုအပ်တယ်အဲ့ဒါလို့ရှိခဲ့တဲ့ပုဂ္ဂိုလ်ဖြစ်မှလည်းပဲလောကကြီးမှာကြီးပွားတုတ်တက်မှုဟာအပြည့်အဝရနိုင်တယ်ပေါ့အေးပုပ္ပိသကတပုံညာတာရှိလာပြီးတဲ့နောက်မှာအရေးကြီးဆုံးနောက်ထပ်ကိုယ်တဏ္ဏကိုယ်တဏ္ဏမှာရှိရတဲ့မင်္ဂလာတရားတစ်ခုကဘာလို့ဆိုရင်အတ္တတမပဏိတိတဲ့ကိုယ့်ကိုယ်ကိုကောင်းအောင်ထားနိုင်မှုကိုယ်စိတ်လေးကိုပြုပြင်ပေးမှုဒါအမြဲတမ်းအရေးကြီးတယ်။မြတ်စွာဘုရားက14ပါးဆိုပြီးတော့ဟောတာရှိတယ်။လောကမှာကြီးပွားတိုးတက်ဖို့ရာအတွက်14မျိုးရှိတယ်တဲ့။14မျိုးဆိုတာဘာလဲဆိုရင်ဆက်ဆိုတာဒီနေရာမှာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့လဲပတ်သွားတဲ့အရာကိုဆက်လို့ခေါ်တာပါ။နံပါတ်1ကပဋိရူပတေသဝါဒတင့်တင့်လျောက်ပတ်ကောင်းမြတ်တဲ့အရာမှာနေခြင်း။နံပါတ်2ကတပ်ပုရိသူပနေတဲ့လူတော်လူကောင်းနဲ့ပေါင်းမိခြင်းနံပါတ်3ကအတ္တတမပဏိတိကိုယ့်ကိုယ်ကိုပြုပြင်ပြီးတော့ဟိုကြိုးစားအထောက်ခြင်းနံပါတ်4ကပုပ္ပိသကတပုညတာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်ဟာတဲ့ဟောကုသိုလ်ကောင်းမှုရှိခဲ့ပြီဆိုလို့ရှိရင်တင့်တင့်လျောက်ပတ်တဲ့နေရာကိုရောက်တယ်တင့်တင့်လျောက်ပတ်တဲ့နေရာကိုရောက်တဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းနဲ့တွေ့တယ်သူတော်ကောင်းနဲ့တွေ့တဲ့ပုဂ္ဂိုလ်ဟာကိုယ်ကိုယ်ကိုပြုပြင်ထိမ့်သိမ့်ပြီးတော့နေတတ်ထိုင်တတ်လာတယ်လို့အဲ့ဒီလိုပြုပြင်ထိမ့်သိမ့်ပြီးနေတတ်လာတယ်ဆိုလို့ရှိရင်ပဲကုသိုလ်ကောင်းမှုတွေတခါဆက်ပြီးတော့လုပ်ပြန်တယ်လုပ်သည့်အတွက်ကြောင့်ပဋိရူပဒေသကိုရောက်ပြန်တယ်ပဋိရူပဒေသရောက်ရင်သူတော်ကောင်းတွေနဲ့တွေ့ပြန်တယ်အတ္တတမပဏိတိဆိုတဲ့ကိုယ်ကိုယ်ကိုကောင်းအောင်ထားတတ်သွားတယ်ဟောမင်္ဂလာတရားတော်ဟာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ရသော်ပြားကဟောသွားတာပါဒါဘဝခကြီးလျှောက်ပြီးဆိုကြတဲ့ကောတို့တွေနေတဲ့ထိုင်တဲ့နေရာဟာတို့နဲ့ပฏิရူပဖြစ်ခက်လားဆင်ញင်စဉ်းစားရမယ်ပေါ့ပฏิရူပဖြစ်ပြီးဆိုလို့ရှိရင်ပฏิရူပဖြစ်ရုံနဲ့လုံလောက်ပလားဆိုမလုံလောက်ဘူးလုံလောက်ဖို့အတွက်ဘာလုပ်ဖို့လိုလဲဆိုရင်ကိုယ့်ပေါ်မှာမူတည်တာကအတ္တတမပဏိတိတဲ့ကိုယ့်ကိုယ်ကိုကောင်းအောင်ထားကိုယ့်ကိုယ်ကိုကောင်းအောင်ထားတဲ့ဆိုတဲ့အဓိပ္ပာယ်ကဘာလဲလို့ဆိုရင်ကိုမှ၅ပါးသီလမပြည့်စုံသေးဘူးဆိုရင်ပြည့်စုံအောင်လေ့ကျင့်တရားစွမ်းအားတွေနည်းနေသေးတယ်ဆိုရင်တရားစွမ်းအားတွေပြည့်အောင်လုပ်မယ်ကိုချင်းတရားတွေအားပြော့နေအားကောင်းလာအောင်လုပ်မယ်ဘာသာတရားနဲ့ပတ်သက်ပြီးဘောဓုတ္တတွေနည်းနေမယ်ဆိုလို့ရှိရင်ဘောဓုတ္တစီးပူးရမယ်ကိုရဲ့ဒီအများအကျိုးဆောင်ရွက်မှုတွေအားပြော့နေသေးတယ်ဆိုလို့ရှိရင်လည်းကြိုးစားအားထုတ်ကြရမယ်မကောင်းတဲ့စိတ်ဓာတ်တွေကိုတွန့်လှန်ဖယ်ရှားဖို့ကောင်းတဲ့တရားတွေကိုကြိုးစားအထောက်ဖို့ဆိုတော့ဝိရိယတရားတွေရောပါနေသေးတယ်ဆိုလို့ရှိရင်လည်းတိုးအောင်လုပ်တယ်
အသိပညာတွေနှဲပါနေသေးတယ်ဆိုရင်လည်းရအောင်လုပ်တယ်အဲ့ဒါဟာအတ္တတမပဏိတိပဲကိုယ့်ကိုယ်ကိုကောင်းအောင်ထားတယ်ဆိုတာကိုယ့်ကိုယ်ကိုအဆင့်မြင့်လာအောင်ကြိုးစားအထောက်ထားမှာပဲကောင်းပြီအဲ့ဒီလိုမင်္ဂလာလမ်းမပေါ်မှာရှောက်လန်းလို့ကိုယ့်ကိုယ်ကိုကောင်းအောင်ထားတတ်ပြီထားတတ်အောင်ဘာတွေလုပ်ဖို့လိုသလဲဒီတိုင်းသူကသူထားတတ်လာမှာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကနောက်ဆက်ပြီးဟောတာကဘာဟုတ်သစ္စင်စာဘောဓုတ္တစီးပူပါဘောဓုတ္တဆိုတာအခုလိုတရားတွေမှာတရားတွေများများနာတယ်တရားစာအုပ်တွေဖတ်တယ်တရားတွေဆွေးနွေးတယ်မိတ်ဆွေတင်ကားတွေနဲ့ကောင်းလို့ရရာတွေပြောကြားတယ်ဒါတွေကဘောဓုတ္တစီးပူတယ်လို့ခေါ်တယ်ပေါ့ဆိုင်ရဆိုင်ရဘောဓုတ္တပဲဘောဓုတ္တမျိုးစုံစီးပူအထောက်ကြရတယ်လောကမှာဘောဓုတ္တတွေရှိပြီးတော့ဒီသာဝတိပြည့်စုံမှုအတွက်လည်းပဲမြတ်စွာဘုရားကသိပ္ပရတဲ့လက်မှုပညာတို့နှုတ်မှုပညာတို့ဘဝယတ္တိရေးအတွက်ဒါတွေလည်းသင်ကြားရမယ်တဲ့ဒီလောကလူရဲ့လို့ရောက်လာရင်ဘာဟုတ်တဲ့သသိပ္ပင်စာဝိနယောစာသူသိခိတော်လူတွေရဲ့စီကံဝိနည်းကိုလည်းလိုက်တန်ထားရမယ်ဆိုပါစို့နိုင်ငံတော်အစိုးရတွေကထုတ်ပြန်ထားတဲ့ဥပဒေတွေရှိတယ်လောကလူချင်းဝတ်တွေရှိတယ်အဲ့ဒါတွေကိုလည်းသင်ကြားထားရမယ်တဲ့ဥပဒေတွေကိုနားလည်ရမယ်လေးစားရမယ်လိုက်စားရမယ်လူချင်းဥတွေကိုလေးစားရမယ်အဲ့ဒါတွေကိုဥပဒေဆိုတာကမသိလို့ကျွလွန်ပြီးတာပါလို့ပြောလို့မရဘူး तू ကသိအောင်လုပ်ရမယ်အဲ့ဒါကိုပြောတာဝိနယောစာသူသိခိတော်လောကမှာကြီးပွားတိုးတက်ဖို့အတွက်မြတ်စွာဘုရားဒီမင်္ဂလာတုတ်ကိုအခြေခံအားဖြင့်ဟောထားတာအဲ့ဒီလိုအချက်လက်တွေပြည့်စုံမှသာလင်အတ္တသမပဏိတိကိုယ့်ကိုယ်ကိုကောင်းအောင်လုပ်နိုင်မှာဖြစ်ပါတယ်တဲ့ဝိနယောစသူသိခိတောသူပါတိတာစယာဝါစလောကမှာလူတွေဆက်ဆံရေးမှာအရေးကြီးဆုံးကဒီအပြောဆိုပဲလောကမှာလူတွေတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့စီယုံမှုဖြစ်တာလည်းပဲပြောဆိုတတ်လို့ပဲကွဲပြားသွားကြတာလည်းပဲအပြောဆိုမတတ်လို့ပဲဒီပြောဆိုခြင်းတစ်ခုဟာအမတန်မှထိရောက်တယ်။ဒါကြောင့်မို့သုဘတိတာစယာဝါစာစကားကောင်းကောင်းပြောထန့်ထန့်ရမယ်။ဒါဖြင့်စကားကောင်းပြောတယ်ဆိုတာဘယ်လိုဟာမျိုးပြောတာလဲလို့ဆုံးလို့ရှိရင်မြတ်စွာဘုရားကဟောထားတာလေးတွေရှိတယ်။စကားပြောတော့မယ်ဆုံးလို့ရှိရင်စကားဆိုတာပါဇက်ဆိုတာစကားပြောဖို့နဲ့စားဖို့ထားတယ်လို့ဆိုတာဟုတ်တယ်။ပါဇက်ရဲ့အတုံးချတာကစကားပြောဖို့နဲ့စားစားဖို့ပဲ။သို့သောပြောစရာဆိုစရာတွေဟာစိကံကလနာမရှိလျှောက်ပြောလို့ရမလားလို့ဆိုမရဘူးတဲ့။မြတ်စွာဘုရားကသုဘတိတ္တကောင်းတဲ့စကားမျိုးဖြစ်အောင်မလုပ်ရမလဲဆိုတော့စိကံကျက်ထားတာကကိုယ့်ကိုယ်ကိုဒိဋ္ဌံထားကာလေနဝက္ခာမိနောအကာလေနငါစကားပြောရင်ပြောတဲ့အချိန်မှာပြောမယ်မပြောတဲ့အချိန်မပြောပါဘူး။ဟုတ်လား။အပြစ်လို့တော့ဆိုရင်စကားကောင်းမယ်ဖြစ်စေမပြောတဲ့အချိန်တော့ပြောမိလို့ရှိရင်စကားကောင်းမဖြစ်တတ်ဘူးပဲ။ဒါကြောင့်မို့စကားပြောရင်ပြောတဲ့အချိန်ပဲပြောမယ်မပြောတဲ့အချိန်ပဲပြောဘူး။ပြောတဲ့အချိန်မပြောတဲ့အချိန်ဆိုတာတော့အသိဉာဏ်နဲ့ရွေးချယ်ရမယ်ပေါ့။အေးပြောတဲ့အချိန်ရောက်လို့ပြောပြီဘယ်လိုပြောမလဲဆိုလို့ရှင်။တန်နေနဝက္ခမိနောဖရုတေနာ။ရင်ချင်းချင်းပြောမယ်ရရင်ဆိုင်ဆိုင်မပြော။စကားဟာပြောတဲ့စကားပြောပြီပဲလို့ရှင်ကြီးကြီးမပြောပဲနဲ့ရိုင်းဆန်ဆန်ပြောလို့ရှိရင်လည်းထိုးစကားကစကားကောင်းမဖြစ်ပြန်။ဒါကြောင့်မို့ရှင်ကြီးကြီးပြောမယ်ရိုင်းရိုင်းဆန်ဆန်မပြောဘူး။အေးရင်ကြီးတဲ့စကားတိုင်းမှမှယွင်းယွင်းနေဆိုရင်အသုံးဝင်မှုဒါကြောင့်မို့မြတ်စွာဘုရားကဘူတေနဝက္ခမိနောအဘူတေနမှန်တာပဲပြောမယ်မမှန်တာမပြောဘူးတဲ့။အေးမှန်တိုင်းကောင်းသလားလဲဆိုတော့မှန်တိုင်းမကောင်းဘူးအချိုးရှိမှကောင်းတယ်ဒါကြောင့်မို့အထသံဟိတေနဝက္ခမိနောအနတ္ထသဟိတေနာ။ဟောကိုပြောတဲ့စကားတစ်ခုဟာအထိပ္ပယ်ရှိရှိနဲ့အကျိုးစီးပွားကိုဖြစ်ပေါ်စေနိုင်တဲ့စကားမျိုးပြောရမယ်။ကောင်းကျိုးချမ်းသာကိုရစေတဲ့စကားမျိုးဖြစ်စေရမယ်။အေးကောင်းပြီအဲ့ဒီစကားမျိုးကိုပြောပြီးဆိုတဲ့အခါစိတ်ထဲကဘယ်လိုနှလုံးထားရမလဲလို့ဆိုရင်မေတ္တာစိတ်တေနဝက္ခမိနောဒေါသံတရော။မေတ္တာစိတ်နဲ့ပြောမယ်တဲ့ဒေါသစိတ်နဲ့မပြောဘူး။တချို့ကစိတ်ဆိုးနေမှဒေါသထွက်တာမဟုတ်ဘူးတချို့ကအမုန်းတရားကြောင့်ခြောက်တွန်းတာရှိသေးတယ်ခုခေတ်ပြောကြတာအချွန်နဲ့မှပဲဆိုတာပေါ့နော်ချိုချိုသာသာလေးပြောတိုင်းစကားကောင်းမဟုတ်ဘူးအတွင်းစိတ်ဓာတ်ကအမတန်အရေးကြီးတယ်ပေါ့နော်မေတ္တာစိတ်နဲ့ပဲပြောမယ်အမုန်းတရားနဲ့မပြောဘူးလို့ဆိုတဲ့
ဟောဒီစကားနဲ့ပတ်သက်လာတဲ့အင်္ဂါ၄ချက်အတိုင်းကိုယ်ကိုထိတ်ထန်ထားလို့ရှိရင်သူဝတိတဝါစာဖြစ်တယ်ဒီတိုင်းလိုက်နာမယ်ဆိုလို့ရှိရင်တကယ်မင်္ဂလာရှိနေမှာပါလူတိုင်းလူတိုင်းဒီစကားပြောတာနဲ့တည်းပဲမင်္ဂလာရှိသွားပြီနော်မင်္ဂလာရှိတယ်ဆိုတာအောင်မြင်တာကြီးပွားတာကိုလုပ်တဲ့ကိစ္စတခုအောင်မြင်ကြီးပွားသွားတာကောင်းပြီသူဝတိတစရာဝါစာဒါအကောင်းဆုံးပဲလို့မြတ်စွာဘုရားကဒီလိုဟောတယ်ကဲကောင်းပြီလူဘဝမှာကိုတူတူတယောက်နဲ့အတိုင်းဝိုင်းထဲမှာဒီလိုနေတော့လူတွေမှာအတိအတိတာဝန်ဝတရားတွေဆိုတာရှိတယ်အဲ့ဒီတာဝန်ဝတရားတွေကိုမဆောင်ရွက်ရင်မရပြန်ဘူးဒါကြောင့်မို့မြတ်စွာဘုရားကမာတာပိတုဥပဌာနာပုဒ္ဒထာရတသင်ဟောတဲ့လူတိုင်းလူတိုင်းဟာအမေဖေမရှိပဲလောကကြီးကိုရောက်မလာဘူးအဲ့တော့အမေဖေပေါ်မှာဟိုပြည့်စုံရမယ့်တာဝန်ဝတရားတွေရှိတယ်ပေါ့အဲ့ဒီတာဝန်ဝတရားတွေဟာအခုကဘာကြီးမှာကြည့်မယ်ဆိုလို့ရှိရင်ကဘာရှိလူတိုင်းလူတိုင်းဒီတရားဟာလေးလေးစားစားလိုက်နာနေကြသလားဆိုမလိုက်နာကြတော့ဘူးအခုတဖြည်းဖြည်းခွာသွားကြပြီအနောက်တိုင်းကလူတွေကဆိုရင်သားသမီးတွေက18နှစ်ဆိုရင်မိဘရင်ခွင်ကခွာသွားကြပြီမိဘနဲ့ပြန်တွေ့ဖို့ဆိုတာသူတို့ဟာ New Year တို့ Christmas တို့ကတ်ကလေးပဲပို့တဲ့အချိန်ရောက်လာကိုယ့်ဟာကိုယ်ယက်တီနေကြတယ်ဟိုကောင်းတဲ့လုံလုံနဲ့တောင်ဝတရားတွေပြက်ကွက်လာတဲ့သဘောတစ်ခုပေါ့နော်အဲ့ဒီလူတွေဖြစ်လာကြပြီအဲ့တော့မြန်မာပြည်မှာလို့တောင်အောင်ယူတာမျိုးမရှိတော့ဘူးအဲ့တော့ရသော်ဘုရားကဒါကိုအလေးနဲ့စူဆိုင်းရင်ဒီတစ်ခုမှာမာတာပိတုဥပဌာနာအမေဖေကိုပြုစုလို့ကျွေးရမယ်ဆိုတာလူတွေရဲ့တောင်ဝတရားတစ်ခုခေါင်းကြီးတို့စီနှစ်စင်လာပြီးတော့ဂျာမနီကနေပြီးတော့သင်တန်းလာတက်တဲ့ကကမာကြီးတယောက်ရှိတယ်ဒီနေ့သူမိခင်ဖခင်တွေကအသက်80ကျော်နေတော့သူမလာနိုင်ဘူးသူတခြားညီမတွေလည်းရှိတယ်ဒါပေမဲ့တခြားညီမတွေကသူ့လုပ်တယ်နဲ့သူမလုပ်နိုင်ကြဘူးသူကတော့သာသနာပေါင်းဝင်ပြီးတော့သီလရှင်ဝတ်ထားတယ်ဝတ်ထားတဲ့အတွက်ကြောင့်သူကလည်းညီးတယ်တာဝန်တွေမယူနိုင်ဘူးပေါ့သူတရားပဲသူလုပ်ချင်တယ်ဒီနေ့ဆာလာတင်ရတာမတင်နိုင်ဘူးဆိုတော့ဘုန်းကြီးကသူတယ်လီဖုန်းဆက်တော့လှမ်းပြီးတော့အားပေးစကားပြောတယ်ဒါမိဘနှစ်ပါးကိုပြုစုလို့ကြွေးတယ်ဆိုတာအလွန်မွန်မြတ်တဲ့မင်္ဂလာတရားပါ။ဘုရားလောင်းတော်တွေဟာကိုကျိုးကိုစွန့်ပြီးတော့မိဘကိုပြုစုလို့ကြွေးကြတဲ့ပုံမြင်တွေပုံဝတ္ထုတွေငါးငါးစားထဲမှာရှိပါတယ်။အမတန်မွန်မြတ်တဲ့ဒါလည်းကုသိုလ်ကောင်းမှုလုပ်ငန်းတစ်ခုကိုလုပ်နေတယ်။ကိုဆောင်ရွက်ဆရာလုပ်ငန်းတစ်ခုကိုလုပ်နေတာပါလို့ဒါကြောင့်မို့လာမတဲ့ရဒီနေ့စာလားမတင်ရပါပဲ။ဘာနဲ့ဆရာမလုပ်ဘူး။ကိုလုပ်နေတဲ့အလုပ်ဟာအလွန်မွန်မြတ်တဲ့အလုပ်ဘုရားစကားနားထောင်တဲ့အလုပ်ပဲလို့ဆိုတော့သူစိတ်ချမ်းသာသွားတဲ့အကြောင်းပြန်ပြီးတော့ပြောတယ်။ဟောလောကမှာမိဘကိုဟိုပြုစုလို့ကြွေးမှုဆိုတာတွေကလင်းဟင်းလာတယ်ပေါ့။ဒါကြောင့်မို့မြတ်စွာဘုရားကလောကမှာလူတွေဟာကိုယ့်ဝတ္တရားတွေကိုတာဝန်မဲ့လာပြီးဆိုလို့ရှိရင်ကြီးပွားတုတ်တက်မှုလမ်းကြောင်းကဖေးချော်လာတာပဲ။မင်္ဂလာလမ်းကိုမလျှောက်လမ်းကြတော့ဘဲနဲ့လမ်းဆိုးတွေကိုလျှောက်လာကြတော့ဒုက္ခရောက်မှာပေါ့နော်။အေးဒါကြောင့်မို့မြတ်စွာဘုရားကတိုင်းတရားမဲ့ဓုတိဆိုတာမိဘရှိတဲ့ပုဂ္ဂိုလ်ကမိဘကိုပြုစုလို့ကြွေးဖို့ဟာဒါအိမတံမအရေးကြီးတယ်တခါတစ်ဖက်ကလည်းပဲပုဒ္ဒတာရတသင်ဟောအင်းတော်ရဲ့သားကြလို့သားနဲ့မယားနဲ့နေတဲ့ပုဂ္ဂိုလ်တွေဟာကိုယ်တောင်ဝတ္တရားကိုကိုယ်ဆောင်ရွက်ကြဖို့အရေးကြီးတယ်ဆိုတာဒါ Family Society ရဲ့ညီညွတ်မှုအတွက်မြတ်စွာဘုရားကဟောထားတာဥမကွဲတိုင်းမဲ့ပြက်နော်မိသားစုဟာဘဝခရီးကိုလက်တွဲပြီးတော့ရှောက်ကြအေးနိုင်ငံသားတွေကြတော့ပုဒ္ဒထရတသင်္ခောဆိုအလွန်အားနည်းသွားပြီ။ Divorce ဆိုမကြမကြလောက်ကြတယ်သူတို့။နော်။အခုသဘောကျရင်တွဲနေတယ်သဘောမကျရင်ခွဲလိုက်ကြတယ်။ဒီလူနဲ့သဘောကျရင်တွဲလိုက်တယ်ဟိုလူနဲ့သဘောကျရင်ထပ်တွဲလိုက်တယ်။ဘယ်သူဘယ်သူမှတိတ်ခရီးမဆိုင်ကြတော့ဘူး။ကိုယ်လမ်းကိုလျှောက်နေတယ်ဆိုတဲ့ပုံစံမျိုးတွေအများကြီးလောကမှာပေါ်လာ။ဒါကမင်္ဂလာတရားကိုမျက်ကွယ်ပြုလာတဲ့အတွေးတွေလောကကြီးမှာပေါ်လာတယ်ဆိုတဲ့သဘောကိုပြောပြတာနော်။အေးဒါကြောင့်မို့မြတ်စွာဘုရားကဒါမှန်ကန်တဲ့လမ်းကြောင်းကတော့ပုဒ္ဒထရတသင်္ခေါဘဝခရီးမှာလက်တွဲလာပြီဆိုလို့ရှိရင်အပြာအနံထောက်ကူပြုရမယ်သင်္ခဟချင်းမြောက်တယ်ဆိုတာဘာပြောတာလဲချင်းမြောက်တယ်ဆိုတာလေးနီလန်းလေးတွေရှိတယ်နံပါတ်1ကဒါနပေးတာကံတာနံပါတ်2ကပြယဝါစာကျင်နာတဲ့စကားမျိုးပြောတာနံပါတ်3ကအဋ္ဌစရိယာကိစ္စဝိစာကိုဆောင်ရွက်ပေးတာ
Nama liga, tamana dada, kune tanu tabi do sasana. Era ha ting halo kor. Ting awo tu liba. Susi tare, duria deone deo. Medan no yo susi busura. Dona do, pidin kande nagu, pia kayare. No. Pion kayo nere meyabu, alo aronsu. Shai zai ne jangja re sakamu bjo ene, seti kaita te, tajamu chenare sakamu ame. E two low go low question question tabi, why my low who solution never say tati chatter, tajamo, two low go low majuvene, two case are seen a wine loaded, go case are seen a wine loaded at Saria. Now we are Gonet Hanuta, the two are look down low daswa. Tin baby the Sasana, Muri Chella Lucien, don't do midda, jetta, tajamo, Oda Tarada thing horse. Tarigo Piolura, no? The Kuderim Hovu, Wiji Topana, lead the Kuderim, Boda Tarada thing home Hovu, Genares Agapioame, oh, Kesavisa Shin, Sawya Piame, Gunedanuta Sasame, so Edelu, Pondin Sasan Yimshi, Family Society, so that Luke for CG to Ku, Kainai Mama, Yipshatanani, Kaimani Ridwaja, and everybody Jaya Lare Kaja, Supi, don't land nine up. Janya Kananabo, dog up his ears only, why be the chasing baby? Do so that the outhessing, Arne depo, Amyane, a dying winessing, and Ari B. Labido, a cacare with your lawn. Tari with Yizubido, yes of ya, hotara. Boda Tara that thing ho. A Nagula sa commanda, a long load there come, did the other loafo load. Go loadi, look up Jetanari, Kanakana, that time you may chase ya, who lose. The Joa, a logo, Madame Lodi Dajam, Jadana Della Ramuri, Chede, Josa Atomu, Yon Edi Dajam, Jadana Della Ramuri, so other who the cool loaded so Lucian, who says as a loafful lo at the Pali Velolo. Mame, me beta asabu, says it as a pono, who Pegasa Vepsipo, Ema, the carbeta asabi, a go no says it as a low Lucian. Ama, Chatanama Chenamu. The Joa, Eddie, a Madame Lola B solution, Eddie and the Madame and the Vio Piazanari, Tetelarate. Tajam Yasavia, Nakula Kamanda, Colo de Loha, Cesar de Chare, Lomu Loba Halo. Tam Yasavia, a Chigangani Savio, Mingala diari Honiga. Gagami, Edelu, Lode Kama, Mari Lua de Le Lulogama. လိုအပ်တာလေးတွေဆက်ပြီးတော့ပြောဘူးလို့ဒါနင်းစဓမ္မစရိယာနင်းစညာတကနင်းစသင်ခေါ်တယ်လှုပ်တဲ့လှုပ်ထိုက်တာလေးတွေကဒါနဆိုတာပေးတာကဏ္ဍစွန့်တာကျဲတာပေးတာကဏ္ဍဒါနလို့ဆိုလို့ရှိရင်ဟိုအလူကြီးတန်းကြီးလုံးမှာဘုန်းကြီးကျောင်းတွေလှူမှာဒါနတွေလုံးမဟုတ်ဘူးကိုယ်အိမ်ဒီနာချင်းဟင်းဒီတစ်ခွက်ပေးတာကစားစားစရာလေးတွေပို့ပေးတာကစားလက်ဆောင်လေးတွေပေးတာကစားဌာနပါပဲအကုန်လုံး ဘုမာပဲတရားစာအုပ်လေးတွေဝေမယ်တခုလုတ်ပေးမယ်เนาะဌာနပေးတာကဏ္ဍလေးဌာနင်းစဓမ္မစရိယဆိုတာကုချင်းတရားနဲ့ပတ်သက်လာလို့ရှိရင်ဟိုကုသကမ္မပဋ္ဌာန်းတရား၁၀ပါးကိုကျင့်သုံးရမယ်ဌာမစရိယဆိုတာကုသကမ္မပဋ္ဌာန်းတရား၁၀ပါးကျင့်သုံးနေဆိုတော့သူတက်ကိုတက်ချင်းကရှောင်ကျင်တယ်သူဥစ္စာခိုးခြင်းကရှောင်ကျင်တယ်သူတစ်ပါးသားမြတ်ဆောင်ကားခြင်းကဒါတွေကအမတန်ယိုးနေပြီမယ်လို့တိတ်အဓိကက
ပြီးတော့သူစရိုက်တရားတွေကိုကျင့်သုံးတာဟာဓမ္မစရိယလို့ခေါ်တယ်။အေးဓမ္မစရိယကျင့်သုံးနေတဲ့ပုဂ္ဂိုလ်တရားဟာဘယ်လိုမှဟိုဘဝခရီးကိုလျှောက်လန်းတဲ့အခါမှာအောက်တန်းနောက်တန်းကြသွားမှာမဟုတ်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်ဟာတိုးတက်လာတဲ့ပုဂ္ဂိုလ်။ညာတကနေစတင်ဟောကိုဆွေတဲ့မျိုးတဲ့ဆွေမျိုးဆိုတဲ့နေရာမှာဒီကိုနဲ့အမျိုးတော်တာကဒါအနည်းဆုံးဆွေမျိုးလို့ပြောအောင်ပါ
ကိုယ်ဆွေမျိုးပဲ။ဥပမာမြန်မာဆိုလို့ရှိရင်မြန်မာလူမျိုးတွေဟာအကုန်လုံးကကိုယ်ဆွေမျိုးဖြစ်သွားတယ်ပေါ့။ဟုတ်။တချို့ကအမျိုးချစ်တယ်ဆိုတာဟာကိုယ်သားတို့ကိုယ်သမီးတို့ကိုယ်သူတို့ဘာတို့ဒါမျိုးတွေလို့ဒီလိုကြီးမဟုတ်ဘူးနော်။အမျိုးဆိုတဲ့နေရာမှာကိုယ်လူမျိုးဆိုတာပါပါတယ်ပေါ့။အေးအဲ့ဒါလို့မိမိရရှိလာတဲ့မိမိဘက်ကနေပြီးတော့ညာတကာနေစတဲ့ခေါ်ဆွေမျိုးတွေကိုထ
ထောက်ပံ့တယ်ဆိုတဲ့နေရာမှာပေးရကန်းတာတစ်ခုတည်းမဟုတ်ဘူးခုနပြောတာလို့သင်္ကားဝတ္ထုတရား၄ပါးပဲလောက်ဆရာရှိတာတော့လောက်ပေးတယ်ကုညီဆရာရှိရင်ကုညီတယ်ဌာနုထားဆက်ဆံတဲ့ဟောတာတွေကညတကာနဲ့စတင်ဟောပဲဟိုအင်ဂျင်နီယာချင်းဖြစ်စေဆိုင်ဂျင်နီယာချင်းဖြစ်စေအလုပ်သူလုပ်တဲ့ပုံစံတွေပဲဖြစ်စေအဲ့ဒီပုံစံတွေကိုကုညီထောက်ပံ့ပေးရမယ်တဲ့ဒါမင်္ဂလာရှိတဲ့လောက်ရတည်
ကိုကိုနှိမ့်ကြသွားစေတဲ့အလုပ်ကိုပါပါလို့ခေါ်တယ်ပါပါဆိုတာနှိမ့်ကြသွားစေတဲ့ဒါလုပ်ရင်ဒီဘဝမှာလည်းနှိမ့်ကြတာသူကပဲလူတယောက်ဟာဆိုတော့သူများပစ္စည်းကိုမတရားမတရားယူလိုက်ပြီဆိုတဲ့ဒီလူရဲ့ခုံသိက္ခာနှိမ့်ကြအောင်သွားဘူးလားနော်နှိမ့်ပြောလိုက်ပြီဆိုရင်လည်းဒီလူကသိက္ခာနှိမ့်ကြသွားအဲ့ဒါလို့နှိမ့်ကြသွားစေတာ နောင်မအပေကြတာကနောင်မဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့သိက္ခာကျသွားအဲအဲ့ဒါလို့နှိမ့်ကျသွားစေတဲ့အလုပ်တွေကရှောင်ပါတဲ့ဒါတော့ဒုစရိုက်တွေပါပဲအားလုံးအရတိဝိရတိပါပါမစ္ဆပါဏာစတိုင်မောဝိဇေဝတေတေသောက်စားခြင်းကရှောင်ဒါကဘာဖြစ်လို့ရှောင်ခိုင်းတာတုံးဆိုလောကမှာမူရစေဝါတေတေသောက်စားပြီဆိုလို့ရှိရင် စဉ်းစားကြည့်လေအဲ့ဒီပုဂ္ဂိုလ်ဟာသူကမူရစေတတ်တဲ့အစာကိုအသုံးပြုသည့်အတွက်ကြောင့်သူ့ရဲ့ဆိုတာဆိုခုခေတ်စကားနဲ့ပြောလို့ရှိရင်အုံနောက်ပုံမှန်ဖြစ်မလာနိုင်တော့ဘူးသူတွေးတဲ့အတွေးခေါ်တွေကမှားယွင်းလာနိုင်တယ်ပေါ့မှားယွင်းလာတဲ့ပုဂ္ဂိုလ်တယောက်ရဲ့အတွေးခေါ်ကလောကကြီးကိုဘယ်လိုမှအကျိုးမပြုနိုင်သူ့ရဲ့ကောင်းကျိုးချမ်းသာကိုလည်းပဲသူမဆောင်ရွက်နိုင်ဘူးအများရဲ့
တခံထားတာလို့မဟုတ်ဘူးနော်ဝိရစေဝဘယ်နဲ့ငါမှလက်မခံဘူးဘာဖြစ်လို့လဲဆိုရင်သူ့ရဲ့အတိုင်းအဝိုင်းကြီးကိုဖျက်ဆီးနိုင်တာဒါကြောင့်မလို့ဒါကိုလည်းပဲရှောင်နေတယ်လို့ဆိုတာမြတ်စွာဘုရားဟောတာအဲ့ဒီလိုရှောင်လိုက်မှခန္ဓာကကိုယ်ဘဝလမ်းကြောင်းခရီးကိုကိုဖြောင်းဖြောင်းရှောင်တန်းနိုင်မှာဖြစ်ပါတယ်ဒါအခြေခံပိုင်းကမြတ်စွာဘုရားဟောလိုက်တာလူလောကမှာဒီအဆင့်လောက်ရောက်သွားပြီဆိုရင်ဒါလူတော်လူကောင်းလို့သတ်မှတ်ကြတယ်လေလူတော်လူကောင်းလို့သတ်မှတ်ကြပြီဒီအချိန်မှာမင်္ဂလာတရားတွေဒီလောက်ပြည့်စုံသွားပြီဆိုရင်ဒါလူလောကတာမန်ပုဂ္ဂိုလ်တွေကလူတော်လူကောင်းတွေဖြစ်သွားကြတယ်အေးလူတော်လူကောင်းဖြစ်သွားပြီတော့ရှေ့တဆင့်တက်ကြမလားရှေ့တဆင့်တက်ချဖို့ကြတော့ပို့ပြီးတော့ကိုယ့်ကိုယ်လူကြီးလူကောင်းဖြစ်ရအောင်မလုပ်ရမလဲဆိုရင်ဂါရောစာနိဝါဒောစာတန်တုဋ္ဌိစာကတိညုတာဒါလူကြီးလူကောင်းတွေရဲ့အရည်အသွေးတွေပဲသူကတာမန်ပုဂ္ဂိုလ်တွေရည်သွေးမဟုတ်ဘူးဂါရဝလေးစားတတ်တယ်အပြန်အလှန်လေးစားတတ်တယ်နော်ဂါရဝတရားရှိတယ်ဆိုတာလေးစားတတ်တာဟုတ်နိဝါဒမာမနာမထားဘူးကိုကယာရုဘလောက်မြင့်မြင့်ပစ္စည်းဥစ္စာဘလောက်ချမ်းသာချမ်းသာအများနဲ့ဆက်ဆံတဲ့အခါမှာမာမနာဆိုတာမရှိဘူးနိဝါဒလေးစားမဲ့ပုဂ္ဂိုလ်လေးစားတယ်ရွတ်သေးတယ်ဆက်ဆံတယ်ဟောအဲ့ဒီတရားရှိတဲ့ပုဂ္ဂိုလ်တွေဟာမင်္ဂလာလမ်းမပေါ်မှာရှောက်လန်းနေတဲ့ပုဂ္ဂိုလ်တွေပဲဒါကြောင့်မို့အများရဲ့ချစ်ခင်မှုကိုဒီဘွားတွေမဲ့သူတို့ရကြတယ်တဲ့တန်တုဋ္ဌိစခတိညုတာဆိုတာတန်တုဋ္ဌိဆိုတာကြတော့လူလောကမှာလူတွေဟာရောင်ရဲတင့်တယ်မှုအားနေကြတယ်ပေါ့ရောင်ရဲတင့်တယ်မှုအားနေကြတာကြားရတဲ့အတွက်ကြောင့်ရောင်ရဲမှုဆိုတာကိုအတိတ်ပဲကောက်မမားစေရအောင်ရောင်ရဲမှုဆိုတာကိုယ်စည်းပွားရေးမတိုးချဲ့ရဘူးပညာရေးကိုမတိုးချဲ့ရဘူးကိုရတာလေးနဲ့ကျင့်နိုင်ရမယ်ဒီလိုဆိုလိုတာမဟုတ်ဘူးနော်ရောင်ရဲမှုဆိုတာမရောင်ရဲဘူးဆိုတာအိမ်မှာဆိုပါစို့အချင်းချက်ထားလို့ရှိရင်အဲ့ဒီနေ့အချိုးစားခြင်းအချိုးချက်ထားလို့ရှိရင်အဲ့ဒီနေ့အချင်းစားခြင်းများဟိုကိုယ့်ကိုမရောင်ရဲတဲ့ပုဂ္ဂိုလ်ဟာမိဖို့ကြောင့်တည်းမှာတည်းပဲဒုက္ခရောက်တယ်သူကမရောင်ရဲလို့အတွက်ကြောင့်နော်အရင်တော့တခါကြားဦးတယ်ဟိုအညာမှာသမင်းဘွဲထိုင်ရင်ကနေပြီးတော့ငရုတ်သီးမပါလို့လေငရုတ်သီးသွားရှာအောင်မယ်ဆိုထွက်သွားတာအောက်ပြေအောက်ရရပြီးတော့အိမ်တောင်ကျသွားတယ်ဆိုအဲ့ဒါမယောင်ရဲနိုင်တဲ့ပုဂ္ဂိုလ်ကြီးပေါ့နော်မယောင်ရဲဘူးဆိုလို့ရှိရင်ဒုက္ခရောက်တယ်ကိုယ်လည်းဒုက္ခရောက်တယ်ပတ်ဝန်းကျင်ကလည်းဒုက္ခရောက်တယ်ဟောအဲ့ဒါကြောင့်မလို့မြတ်စွာဘုရားကဒီဘာနဲ့ပဲဖြစ်ဖြစ်ယောင်ရဲရမရေယာဆရာတော်ယောင်ရဲတယ်ဆိုတာကြားဘူးကြတယ်မဟုတ်လားမရေယာဆရာတော်ကအငန်ခန့်ငန်ငန်လေးကြွေးလိုက်ရင်လည်းအေးစာကြည့်တာပေါ့ကွာဒီနေ့ခပ်ပေါ်ပေါ်လေးချက်လိုက်အေးရင်ငတ်ပြေတာပေါ့ဒီနေ့
เนาะเปี่ยวๆเลเฉ็ดไปไล่ลงเสร็จแล้วทีนี้เมียๆอสาจีดาบ่ก็มามาเลเฉ็ดดอเลยต้องๆเลซ่าดาบ่รู้ทีนี้เว้ยอเมียนั้นตัวก้าวเนี่ยเบิกก็อยู่เว้ยด้วยเนาะก้าวเนี่ยเบิกก็อยู่เว้ยด้วยไอ้ก้าวเนี่ยเบิกก็ด้วยดาสิกันเนี่ยจินัดแต่ตัวเว้ยโหเองไล่ปုံเปลี่ยนเลยเด้มาป่าเด้อินจินไดรเวอร์มีถ้าม้องเนี่ยดูเดียวจองแยกตึนได้หมู่ก็เลยเว้ยอดอดูโคเสียก้าวเลยตัวเสียท้ามาแอซิเดนต์ขึ้นลูก ฉิดท้ามาแอซิเดนต์ขึ้นลูกฉิดเอาจะไปเปียตัวผัดเลยอ่ะเสียงจะไปผัดเลยอ่ะเบเกซ่าขึ้นชื่อตัวอโซ่ไปแล้วมาไม่เปียวเลยอก้าวนี่ไปเปียวเลยสิตะไงจริงนี่ก็เอ็งดีแต่คราวกว่าที่กองฉิดเอาผัดอ่ะพี่ตูบลูเมียอก้าวเปียวหมดเลยตั้วหน้าท้องจ้ะเสียงตั้วพี่แล้วแกมั้ยบลูเมียอก้าวเปียวหมดเลยบ่เมียฉิดเอาผัดอ่ะพี่เมียเดุขะหยอกนี่บลูเมียอก้าวเปียวหมดเลยสิโหลูก็เปียวนี่เปียวพี่แล้วตะไงจริงนี่ก็ ขาดให้พนันเนี่ยนะเพ่เวียอะไรคือเดเพ่โพดตาตัวพี่ตัวเดียวอ่ะก้าวไม่กลับไปด้วยเราเปล่าล่ะเนาะเอ้อตันเดาทีเนี่ยตัวบอลนี่ดิเว้ยสิรันเนี่ยกูจินนั่นไหนเนาะเปล่าเลยเนาะก้าวมีเอ็ดลูกจินนั่นไหนเนาะพาโจสิรันสุสิฉันตาบ่สิรันเนี่ยไม่จินนั่นได้บุกว่าเพราะว่าใส่ไม่ฉันตาบุเลยไม่จินนั่นดีด้วยจังตู้มาเพราะว่าลูกว่าพี่เลยลูกไม่ชิวตุ้มยาวูดูข้ามาไปจริงดิก็ว่ากูไม่จินมันอัพเช่นนี่เลยเอ็ดลูกลูกมีว่า ถ้าจะมุตันเดาทีก็เดี๋ยวนี้ด่าสุราด่าเราดูเราเขาหนีใช่ไหมเด็กคุณดูเดียวดูเรื่องเรื่องเนี่ยเจสุติมาเลยเปลี่ยวเลยสิจ้าตัวเด็กเกเจสุตินทัดหาเกเจียชิมาเด็กเกตุรกองมาเจสุตินัดเด็กเกเจสุตีระเด็กบอกว่าจะลุเชนเนาะเอ็มแต่มาเด็กเกเจสุตีระเด็กบอกว่าเอ็มแต่ชาวบ้านเนาะเจสุตีได้ยังไงเจสุตีได้ผลลุ่ยพอยิ่งดู ประเด็นเนี่ยมาเนี่ยมาอยากสวยเนี่ยมาเจ้าสามีเจ้าสามีเนี่ยลูกยงน้องกับคิงยูสระเจสุติดาเดนเนี่ยมาสามพี่ทายาไม่ปกติเอาไปสกายเมื่อกี้ตั้งเขียวสอยมิงก์ลูกจังใครเลยด่าตัวยาดีดีโดนมาปูมีดอสามสายเอาแต่เนี่ยตั้งเขียวสอยมิงก์นัดเดินทางเลยทำไมมัวลีดุยดอไอ้ทำไมกูซ่า ไอ้เนี่ยเว้ยตั้งแต่ยาสอยมีเงินนั่นเราเรียกว่าเวมีบีโร่ตั้งแต่ยาสอยมีเงินลูกจ้างมาลูกตอนเรียนดาวุสัตว์ทุยบาสินซาร์ลงโซ่ตู้ทมิงอาซาร์ทาร์งาทมิงมาซาร์ทาร์ต้องยาสีบีที่กรีดตู้ทมิงซาร์ทาร์งาทมิงเสียงเพี้ยนดีตั้งแต่ยังงาทมิงเสียงเพี้ยนมาอย่าเอาดอกไม่สู้งาเว้ยเป็นยังงาไม่ตั้งแค่ลูกตั้งเช่นตั้งเป็นสีงาเราทมิงเสียงกูร้องไม่เป็นมาบูสู้แต่ส่งบีโร่เปลี่ยนตัวละเนาะ แต่เด็กยาสอยงไก่เนี่ยตอนเรียนดาวุโรตัดเด็บพี่อยู่ตัวเลยเขาเยาว์เด็กค่ะงาสิเชิญเจ้าสาวก็มีอาใครเลยเด็กพี่วิลาสุโรจูจังเปียวเป็นยังไงเลยใส่ท่ากางนี่ด้วยจ้ะหาได้ได้สาสีได้รู้เว้ยเจสุตีได้รู้เว้ยสวีดูพี่ทำมาไปอยู่เอ็ดรู้ปะแล้วก็มาเจสุตีได้ปะกูเอ็มแต่มาตั้งบุษบีบานเนี่ยปะ แต่เดิมทีสักเดือนอยู่ได้ถ้าเลวเอ็มแดงก้าวหนึ่งมีเงาแล้วเด็กคู่เว้ยไอ้ก้าวมีดีลุสรลูจิลูก้าวบัวยาวตัวบีชาวตัวเรียกค่ะที่เรื่องเส้นยันบีโร่ตอนนี้เอาก็ลูกผู้ช่วยซาจามิสุลุสินยาสับยากระเสบีโร่หอดนะแต่ปอสะพิมพ์มาสิริยันสะอริยเดชานะทัตนะโอ้คันดีสะโตสะตัดดาตมนานิสะทัตนะอ๋อ ไอ้ดันดูที่เดียรู้ก็เดี๋ยวนี้เดียรู้สิบปีแล้วมาแล้วก็ลู่เรียบบาลลู่ลู่ที่ขันมุลู่อะไรแล้วก็มาที่ขันเนี่ยสุดาตัวเดียวก็ลาสอกาลู่ที่ขันนั้นสิ่งเดียวลู่จะคือผู้มาเป็นเดียอัตโต้เดมาเอาไม่เพียงจูซาระถ้าเลือกที่ขันนั้นลู่ขอเลยปะไอ้ดันบูรันยาดีอูรูดันซาดิเพียงที่ขันนั้นเรียกอากงลู่ที่ขันเนี่ยเทมาปาเลยปะไอ้ดีที่ขันมุสุราชิอาเมคันดีสัตโตเวสัตตา เปลี่ยวลุสเวลุจำเป็นเลยค่ะมาเลยกูได้ปกุมีพี่พูดลุเร่เร่มาเลยกูวุ้นส่วนดีปกุดาวทับถึงว่ามาเปลี่ยวชนเอาผมจะมาเปลี่ยวจำเป็นมาขยับวุ้นส่วนดีปกุลานยองลุยไหนเนี่ยปะคันดีสัตว์ตัวสัตว์ตัดตั้มนานินสัตว์ทัดนะถ้าดูรสเห็นดูรสมีดีกูเลยเว้ยมาจากขนาดสิกาดุสงยิมพี่อามาเดียริกูติชินาเลนไหนเนี่ยลุดูรสโซลุระเนาะ ไอ้ก้าวมีกุกรันเจียมีโรตียารูตียามียาวอย่างเดียวจ้ะรู้แต่ปอสะพิมพ์มาสิริยันสะอริยติสานะทัตนะแต่ปัสสุระเอ็มดามะ
โอ้ลูกบัวกันนี่ขวาจังบีรอตาตนาบังเวเนอจิตมิวบ่กูจินดีลาเรเนี่ยปิสงอ๋องลงมั้ยฌานมัสสริยะญาตวจิตกูจิตเนี่ยสร้าแม้กินชิบาอจิตเตียะกูจิตเนี่ยไอ้หลูจิตไล่ลูกสิบายามรงสิอริยะทิสสานะฑัตตนาทิสสาลีบากูตีเมไหนเนี่ยเออเอาอัตถกรามาတော့อမျိုးสงพ่นทาไปมั้ยทีนี้อ่ะมาอริยะทิสสานะฑัตตนาทิสสาลีบากูตีเลยสร้าดาตอดาบังผิดตัวไปลูกดิโลสโลยะมั้ยบ่ แกตอดาบันผิดตัวไปซอดีเส้นยောက်ตัวไปဆိုလို့ရှင်အပေတကားပိတ်သွားတော့မင်္ဂလာတရားဟာဒီနေရာရောက်လာပြီဆိုလို့ရှင်နောက်ဘဝခရီးအတွက်အမတန်မဆိတ်အေးသွားရတဲ့နေရာမျိုးရောက်သွားပြီပေါ့နောက်တစ်ခါဒီတဲ့အစင်းမြင့်သွားလို့ရှင်နိဗ္ဗာန်တသိကိရိယာဆိုတော့တောတာဘံဖြစ်ပြီတဲ့နော်တက္ကရာကအနာကယဟနာဆိုတဲ့အဆင့်ကိုရောက်သွားပြီဆိုလို့ရှင်နော်နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတာဖြစ်သွားပြီတဲ့ ဘဝမှာဒုက္ခဒုက္ခတွေတွေ့เสียအကြောင်းရှိတော့ဘူးလို့ဒီလိုဟောလို့ရင်ဖြစ်တယ်ဒီထဲမှာနိဗ္ဗာန်ပြီးတဲ့နောက်မှာဘာလိုအပ်နေသေးတယ်ဆိုဘာမှမလိုအပ်တော့ဘူးအေးနိဗ္ဗာန်ရောက်သွားလို့ယဟနာဖြစ်သွားပြီဆိုတဲ့ပုဂ္ဂိုလ်တယောက်တူရဲ့အခြေအနေကိုမြတ်စွာဘုရားကမင်္ဂလာတုံမှာဏိဂုံးချုပ်တဲ့အနေနဲ့ဆက်ပြီးတော့ဟောတာဟုတ်တာတာလောကဓမ္မဟိစိတ်တန်ရတနာခံပတိအတောကံဝိရဆံခေ
ตัวนี้ยอดตัวไปสิเพราะลูกหลอกกันนี่เนี่ยด้วยด้วยทุกอย่างสิฮะตรงนั้นมุ่งพิชิตเอาบุอาตัวก็เพื่อแก้สันเนี่ยมาปฏิบัติรู้ส่วนใหญ่สุดละมาลาเอาบุวิธีสัตว์ทุกสิ่งที่มาอันนี้เจสุดละลาวาโรดามัวซาเรอันนี้เจสุดละเบรมามาลาเอาเขม่าอันนี้ขัดใจฮะเนี่ยขึ้นยังตัวไปเอริจารุสินเนาะอันนี้สมิงลาเด็กคือว่าล้านสองตัวละพิชิตไปเลยลูกโอ้เมงลาตัวฮะ บอกว่าที่อยู่ชาวลันเนี่ยปกติปกติเขาแต่เส้นบีแต่เส้นบีแต่เส้นเต้นจะปีละเจ็ดตัวบ่งบ่มยาสับยาห่อละพิบัติเนาะแต่ชีกันก็ป้องเดินเสสามุกันนี่สาไลเดเมงลาเดียร์หรอเปล่าเป็นมาส่งดัดตัวเราสิในวันนั้นที่สิกรียามาส่งดัดตัวเลยไอ้ในวันนั้นที่สิกรียาในวันกูมีมาพิลัยทานเดียร์ยันเนี่ยยันน่ะพิบัติตัวเองจังใครเนี่ยใส่ได้กูยาเลยส่วนตัวการีเกินตัวเลย พิฆาตเองเนี่ยกงเกงยังตัวเลยสุดเลยจูดียาริกูยาบาร์เลยถ้าจำว่าเอรีจูดียาริกงยาบิสุนอิตาดิตาดิกัตวานะตาบัตมาปราศิตาตาบัตตุถึงกิสันติตันเดตันเมงลาโมดมานุยศวิยากะนิคงชดฮะที่เมงลาดียาริได้ตัวโมเมงลาลัมมาโมมาชาวลันตัวเลยปกุริฮะลันทรงยาวทานเนี่ยเดียร์เนี่ยเนาะที่มัดได้ที่สังกูอารมณ์หายาวสิจามาพิบัน ชาวตัวลูกศิษย์ตาบัตมาปราศิตาแต่เรามาคุยว่าชาวตัวเรศุรามิสิบุตาบัตตุถึงกิสันติอยากขัดใจมาก็ว่าพี่วิสุเอาในยิ่งอยากสินในเนื้อลูกพอเรามีสังฆะเมื่อเราดูมาดิลูกขอทาราพิบาร์เลยถ้าจำบุตรยาเช่นดูรสเป็นไรแต่เบาหนุ่ยมิมิลูกบอกว่าขี้มาเมื่อเราลันได้เมื่อเราลันมาบอกมาทุเรศุรีชาวลันได้อ๋อ ชาวตาอัตุจามิลูกโคศิโกงะทว่าจะวิโรเมื่อเราลันมาได้ชาวลันนั่งจะพาเสกุนดี